Garu Messi Betalo Yaji Yami Garu Tandri Mitali Oma Be Garu Yeta Chonelo Toye Tome Garu Twim Yaga Yetrili Oma Be Gido Tala Oshi Mamatia Yatibo Gido Tala Tama Tamu Lunda Sevo Sino Tere Shaye Tame Gido Yeta Tapido Yeta Gido Tala Tama Kida Mutata Sevo Gido Tala Ana Shere Kumyaka Sevo Sino Tere Shaye Tame Gido Yeta Tapido Yeta မြန်မာနိုင်ငံသူနိုင်ငံသားပေါင်းပေးအန်တဲ့အသွဲသွဲကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်မရိမောင်။ဒီနေ့ February 10ရက်တောက်ချာနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ဂျာကာလာတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟိုကောင်တီအစည်းအဝေးပြုလုပ်တဲ့သတင်းပြည်ရေးနယ်လူဝမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့တွင်မန္တလေးအိုးဘိုထောင်ထဲမှာနိုင်ငံရေးအကျဉ်းသားတွေရဲ့အိတ်ဆောင်တွေကိုထောင်ဝင်တဲ့အမျိုးသားတွေဝင်ရောက်ရိုက်နှက်တဲ့တွင်ရခိုင်တပ်တော် AA နဲ့ညီနောင်မဟာမိတ်သုံးဖွဲ့ကမုံရွာလူထုစပိတ်ကော်မတီနှစ်နှစ်ပြည့်အခမ်းအနားသို့တဝင်လွှာပေးပို့တဲ့တွင်ရဲစကြိုမြို့နယ်မှာအကြမ်းဖက်စစ်တပ်ကြောင့်စစ်ဘေးရှောင်နေရတဲ့ပြည်သူတွေကိုမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့တွေကအကူအညီထောက်ပံ့နေတဲ့ရှပရွန်ရေနံကမ္ဘလီရရနာသဘာဝတောင်းဝေလုပ်ငန်းကထွက်ခွာဖို့ပြင်ဆင်နေတဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အနာရှင်ဒေါ်လာရေးဆန္ဒပြလူထုသပိတ်တဲ့တွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်မယ့်သတင်းကတော့ဂျာကာလာတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟိုကောင်တီစီဝေးပြုလုပ်တဲ့သတင်းပါအမျိုးသားညွတ်ရေးအစိုးရဂျာကာလာတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟိုကောင်တီအစီဝေးအမတ်စဉ်6မြန်ဆောင်2023ကိုဖေဖော်ဝါရီ9ရက်မနေ့ဆယ်နာရီမှာပြုလုပ်ခဲ့ပါတယ်အစီဝေးမှာဂျာကာလာတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟိုကောင်တီအဖွဲ့ဝင်လူသားချင်းစာနာထောက်ထားရေးနဲ့ PND ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကဂျာကာလာတည်တံ္ဍရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟိုကောင်တီအဖွဲ့ဝင်များမှ9မြန်ဆောင်2023မှာချမှတ်ထားခဲ့တဲ့ဆုံးဖြတ်ချက်ရှေ့လုံငန်းစဉ်များနဲ့ပတ်သက်ပြီးပြည်စည်းမှုအခြေအနေတွေဆက်လက်ဆောင်ရွက်ရန်ကြံရှိနေတဲ့လုပ်ငန်းစဉ်တွေကိုချပြရှင်းလင်းပြီးတက်ရောက်လာတဲ့တာဝန်ရှိသူများမှအကျေတဝန်ဆွေးနွေးခဲ့ကြပါတယ်။အဆိုပါစီဝေးသို့ပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြဲတမ်းအတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့တယ်လို့ပြည်ထောင်နယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ပြည်ထောင်နယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့သတင်းမှာအမျိုးသားညွတ်ရေးအစိုးရပြည်ထောင်စုလူဝမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးမှုကိုဖေဖော်ဝါရီ9ရက်မွန်းလွဲ3နာရီမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာပြည်ထောင်စုလူဝမှုကြီးကြပ်ရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ကအဖွင့်အမစကားပြောကြားခဲ့ပြီးဝန်ကြီးဌာနရဲ့တာဝန်ရှိသူတဦးကဌာနနဲ့သက်ဆိုင်နာတွေကိုရှင်းလင်းပြောကြားခဲ့ပါတယ်။အဲ့ဒီနောက်တရောက်လာတဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကမြေပြမှာကြုံတွေ့နေရတဲ့ကိစ္စရပ်များနဲ့လိုအပ်ချက်များအခက်အခဲများကိုမေးမြန်းဆွေးနွေးကြကာဝန်ကြီးဌာနရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားမှုတွေလုံဆောင်ခဲ့ပါတယ်။အဆိုပါစီဝေးသောအမြဲတမ်းအတွင်းဝမှဦးဆောင်ကပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူအမှုကြီးကြပ်ရေးဦးစီးဌာနအထူးဆောင်စမ်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူတွေနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေတက်ရောက်ခဲ့တယ်လို့ပြည်ထောင်စုနဲ့လူအမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။
ခုတင်ဆက်မှာကတော့မန္တလေးအိုးဘိုထောင်ထဲမှာနိုင်ငံရေးအကျဉ်းသားတွေရဲ့အိတ်ဆောင်တွေကိုထောင်ဝင်တဲ့အမျိုးသားတွေဝင်ရောက်ရိုက်နှက်တဲ့တွင်မှာနိုင်ငံရေးအကျဉ်းသားတွေကိုနှိမ့်ဆက်ညှဉ်းပန်းမှုတွေပြုလုပ်နေကြဖြစ်တဲ့မန္တလေးအိုးဘိုထောင်ထဲမှာနိုင်ငံရေးအကျဉ်းသူတွေရဲ့အိတ်ဆောင်တွေကိုထောင်ဝင်တဲ့အမျိုးသားတွေဝင်ရောက်ရိုက်နှက်ခဲ့ပါတယ်။ဒီဖြစ်စဉ်ကဖေဖော်ဝါရီ3ရက်မွန်းလွဲ 3:50 ခန့်မှာဖြစ်ပွားခဲ့တာဖြစ်ပြီးအမျိုးသမီးအိတ်ဆောင်တဲ့အကျဉ်းသူအချင်းချင်းရန်ဖြစ်တာကိုဖြေရှင်းပေးတာမရှိဘဲနဲ့ထောင်ဝင်တဲ့အမျိုးသားတွေကဝင်ရောက်ရိုက်နှက်ခဲ့တာဖြစ်တယ်လို့သတင်းရင်းမြစ်တွေကပြောပါတယ်။February 4ရက်မှာလေအမျိုးသမီးအိတ်ဆောင်နှစ်မှာအလားတူအမျိုးသမီးချင်းစကားများတဲ့ပြဿနာကိုဖြေရှင်းမပေးဘဲထောင်ဝင်တဲ့အမျိုးသား150ထက်မနည်းကအခန်းထဲကိုလက်နက်တွေကင်ပြီးဝေရောက်ရဲနှက်မှုတွေပြုလုပ်ခဲ့ပါတယ်။ဒီလိုရိုက်နှက်ရာမှာတန်တုံဝက်စပိန်လောက်လေးကွာနဲ့အင်္ဂဒေလောက်စလုံးကျင်းဆက်တွေအသုံးပြုခဲ့သလိုရင်တွေးပူနဲ့ပတ်တာတွေလည်းပြုလုပ်ခဲ့တယ်လို့ဆိုပါတယ်။စက်ကောင်စီလက်ပါစီအိုးဘိုအကျဉ်းထောင်ဝန်ထမ်းတွေရဲ့နိုင်ငံရေးအကျဉ်းသူတွေကိုအကြမ်းဖက်တဲ့ဖြစ်စဉ်မှာအကျဉ်းသူ6ဦးကောင်းကွဲတန်ရာ2ဦးကနရွက်ပြက်ရှဒန်ရာနဲ့3ဦးကမျက်လုံးအနီး4ကွာမှန်တန်ရာ90ဦးကလောက်လေးကွာထိမှန်တန်ရာမျက်မှန်ကွဲပြီးမျက်လုံးနဲ့မှန်ဆဝင်သူလက်ကျိုးသူ2ဦးစီရှိတယ်လို့သိရပါတယ်ဆလတ်တန်ဆပ်ပိမာကတော့ရခိုင်တပ်တော် AA နဲ့ညီတော်မဟာမိတ်သုံးဖွဲ့ကမုံရွာလူထုတပိတ်ကမ္တီနှစ်နှစ်ပြည့်အခမ်းအနားသို့တဝင်းလှွာပေးပို့တဲ့တွင်မှာစကိုင်းတိုင်းမုံရွာလူထုတပိတ်တိုက်ပွဲဦးဆောင်ကမ္တီဖွဲ့စည်းလှုပ်ရှားမှုနှစ်နှစ်ပြည့်အခမ်းအနားကိုဖေဖော်ဝါရီ9ရက်ကပြုလုပ်ခဲ့ရာရခိုင်တပ်တော် ULA AA PSLF TNLA MNTJP MNDAA စတဲ့ညီနောင်မဟာမိတ်သုံးဖွဲ့ကတဝန်လွှာပေးပို့ခဲ့ကြောင်း၎င်းတို့ရဲ့ထုတ်ပြန်ချက်တွေအရသိရပါဗျ။အဆိုပါထုတ်ပြန်ချက်မှာညီနောင်မဟာမိတ်သုံးဖွဲ့အနေနဲ့ပြည်သူလူထုအားလုံးတို့ရဲ့နိုင်ငံရေးဆန္ဒမျှော်မှန်းချက်များကိုအမြဲတမ်းလေးစားအသိမှတ်ပြုကြောင်းဘုံရက်တီချက်ဘုံရီမှန်းချက်တူညီသောသူများနဲ့တသားတဲ့အတူရက်တီနေကြောင်းနှွေဦးတော်လိုင်းရေးကာလအတွင်းအသက်သွေးချွေရင်းနှီးပေးဆက်တိုက်ပွဲဝင်နေကြသူများအလုံးကိုစာနာနားလည်စွာဖြင့်အတက်နိုင်ဆုံးဆက်လက်ကူညီပံ့ပိုးသွားမှာဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်။2022ခုနှစ်အတွင်းကရခိုင်ပြည်နယ်မှာအကြမ်းဖက်စစ်တပ်နဲ့အေအေတို့အကြားထိပ်တွေ့တိုက်ပွဲများပြန်လည်ဖြစ်ပွားခဲ့ပေမဲ့2022ခုနှစ်နိုဝင်ဘာ26ရက်နေ့မှာတော့အေအေအနေနဲ့ရခိုင်ပြည်သူတွေကိုစဉ်းစားပြီးလူသားချင်းစာနာမှုဆိုင်ရာအပြစ်ခတ်ရက်စဲမှုကိုအကြမ်းဖက်စစ်တပ်နဲ့ပြုလုပ်ခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမှာကရဲစကြုံမြို့နယ်မှာအကြမ်းဖက်စစ်တပ်ကြောင့်စစ်ဘေးရှောင်နေရတဲ့ပြည်သူတွေကိုမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့တွေကအကူအညီထောက်ပံ့တဲ့တရင်ပေါ့မကွေးတိုင်းရဲစကြုံမြို့နယ်မှာအကြမ်းဖက်စစ်တပ်ရဲ့စိတ်ရာဇဝတ်မှုကျူးလွန်နေတာတွေကြောင့်စစ်ဘေးရှောင်နေရတဲ့ပြည်သူတွေကိုမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့တွေကအကူအညီထောက်ပံ့မှုတွေလှုံ့ဆော်နေပါတယ်ဒီလိုအကူအညီမှုတွေလှုံ့ဆော်ရမှာရဲစကြုံမြို့နယ်အတွင်းကရေလဲကျွန်းမှာရှိတဲ့စစ်ဘေးရှောင်ပြည်သူအိမ်တော်စု88စုအတွက်စံဆက်တအိမ်နဲ့ထောက်ပံ့ငွေ45,000ကျပ်ကိုမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ရဲ့လူသားစာနာအဖွဲ့ကနေတွားရောက်ပေးအပ်ခဲ့တာပါစပေးရှောင်ပြည်သူတွေကနေရင်းရွာကဖြစ်ပြီးတော့အကြမ်းဖက်စစ်တပ်နဲ့ပြူစောထီတွေကနေရင်းရွာအနီးကမေးရွာမှာပြီးခဲ့တဲ့2022ခုနှစ်ဇူလိုင်26ရက်ကတည်းကတက်ဆွဲထားတဲ့အတွက်ယနေ့အချိန်ထိနေရက်စွက်ခွာထွက်ပြေးတိမ်းရှောင်နေရသူတွေလည်းဖြစ်ပါတယ်ဆလတ်တန်ဆတ်မှာကတော့ Chevron ရေနံကုမ္ပဏီရတနာတဘာဝတံငွေလုပ်ငန်းကထွက်ခွာဖို့ပြင်ဆင်နေတဲ့သတင်းပါအမေရိကန်အခြေစိုက် Chevron ရေနံကုမ္ပဏီဟာမြန်မာနိုင်ငံကရတနာတဘာဝတံငွေလုပ်ငန်းမှာထည့်ထားတဲ့အစုရှယ်ယာတွေကိုရောင်းချဖို့ပြင်ဆင်နေပြီဖြစ်တယ်လို့နိုင်ငံတကာစွမ်းအင်သတင်းတွေမှာဖော်ပြနေကြပါတယ် Chevron ဟာသူ့ရဲ့ရှယ်ယာတွေကိုကနေဒါရေနံကုမ္ပဏီ MTI Energy လက်အောက်ခံကုမ္ပဏီတစ်ခုကိုရောင်းချဖို့သဘောတူလိုက်ပြီဖြစ်တယ်လို့ဖော်ပြကြပါတယ်
ရှပရိုရဲ့ share တွေကို MTI Energy ကသူ့ရဲ့နိုင်ငံခြား company တွေအခွန်ကင်းလွတ်ခွင့်ရရှိပြီးလျှို့ဝှက်တဲ့စီရင်ပိုင်ခွင့်နည်းမြေဖြစ်တဲ့ဗြိတိန်ပိုင်ဘာမျူဒါဒေသက ET Martin Holding လုပ်ငန်းကတစ်စင်ဝယ်ယူတာဖြစ်တယ်လို့ Justice for Myanmar ကစုံစမ်းဖော်ထုတ်ထားပါတယ်။ MTI Energy ရဲ့လက်အောက်ခံလုပ်ငန်းတစ်ခုဖြစ်တဲ့ ET Martin Holding တို့ယရနာတံဝေစီမံကိန်းရှိအစု share 41.1% ခိုင်နှုန်းရောင်းချဖို့သဘောတူထားပြီးသဘောတူညီချက်ပါအချက်လက်တွေကလျှို့ဝှက်ဖြစ်တယ်လို့ Chevron ကပြောဆိုထားပါတယ်။ဒါကြောင့် Justice for Myanmar အနေနဲ့နိုင်ငံပိုင်မြန်မာရေနံနဲ့တံဝင်လုပ်ငန်း MOGE အပေါ်ဒဏ်ခတ်အရေးယူဖို့ကနေဒါနဲ့ပြည်ထိုင်နိုင်ငံကိုတောင်းဆိုသွားမယ်လို့သိရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ဖြတ်ချင်းမုံရီလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ရမပင်မြို့နယ်မြောက်ချမ်းဆရာနာရှင်စန့်ကျင်ရဲ့သပိတ်အင်အားစုကဒီနေ့မှအကြံပတ်စစ်တပ်ကြားရှမ်းဝေးအဖြစ်အာယုံဦးသပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကသွေးကြွေးမှာဆွေးနွေးဆရာမရှိဆိုတဲ့စကားကိုကင်ဆယ်ပြီးအကြံပတ်စစ်တပ်ကြားရှင်ရင်ဟစ်ကြွေးမှုတွေနဲ့ခြေတက်ဆန္ဒပြဖိလှယ်ခဲ့ကြတာပါရမပင်မြို့နယ်ရဲ့နောက်ပြန်မလှဲ့ခြင်းဒီတော်လှန်ရေးသပိတ်စစ်ကြောင်းကအကြံပတ်စစ်တပ်ကြားရှင်ရင်ဆန္ဒပြသပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်ဒေါ်လန်ပြည်သူတွေကနောက်ပြန်မလှဲ့ခြင်းဒီတော်လှန်ရေးသပိတ်စစ်ကြောင်းလူမဆန်ရုပ်မာမှုကိုလူမှန်လျင်ဆန့်ကျင်ကြဆိုတဲ့စကားတွေကိုကင်ဆောင်ပြီးအကြံပတ်စစ်တပ်ကြားရှင်ရင်ဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါရမပင်စလင်းကြီးရွာပေါင်းစုံသပိတ်ကရက်ပေါင်း900ရက်မြောက်အဖြစ်နဲ့အကြံပတ်စစ်တပ်ကြားရှင်ရင်ဆန္ဒပြသပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကလူထုတိုက်ပွဲအရှိန်မြင့်ကြဘုံရန်သူကိုချေမုံကြအစရှိတဲ့စာသားတွေကိုကင်ဆောင်ကအကြံပတ်ဆရာနာရှင်အမြင့်ဖြတ်ချေမုံရင်ချီတက်ဆန္ဒပြလှည့်လည်ခဲ့ကြပါတယ်။တဝဲခရိုင်လောင်းလုံမြို့နယ်ဒေါ်လန်ပြည်သူတွေကအကြံပတ်ဆက်တက်ကြရှောင်းရင်ဆန္ဒပြလှုပ်ရှားမှုကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြဒေါ်လန်ပြည်သူတွေကအကြံပတ်ဆက်တက်ကြရှောင်းရင်ဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြသလိုဥဆောင်သူတွေကလည်းအကြံပတ်ဆက်တက်ထုတ်ကုန်တွေကိုအသုံးမပြုရေးအတွက်ဟောပြောမှုတွေပြုလုပ်ခဲ့ကြတာပါ။ဒေသခံတော်လှန်ပြည်သူတွေဟာနေမြေမငိမ့်သက်မှုတွေကြားရကနေအကြံပတ်ဆက်တက်ကြရှုံရင်ဆန္ဒပြသပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်ဒါကတော့ February 10ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆွေရောကိုယ်ပါလုံခြုံရေးချမ်းကြပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်အခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အဆင်အုံမြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်မင်းနိုင်နေဦးပါပထမဆုံးတင်ဆက်မှာကရှင်ရွှေမြင့်အတွင်းတောင်းတင်နေတဲ့စစ်တပ်ထောက်ပို့တင်မော်ကို PDF တပ်ပေါင်းစုကတိုက်ခိုက်သိမ်းပိုက်တဲ့သတင်းမှာစကိုင်းတိုင်းကဏီမြို့နယ်တပြေတော့ရွာအနီးချင်းနှမြင့်အတွင်တောင်းတင်နေတဲ့အကြံဘက်စစ်တပ်ထောက်ပို့တင်မောကို PDF တပ်ပေါင်းစုကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးစစ်သား20ဦးသေဆုံးကြောင်း KNG PDF တပ်ဖွဲ့ကတရားဝင်ထုတ်ပြန်ပါတယ်ဇန်နဝါရီလ31ရက်နေ့ည9နာရီတွင်ကဏီမြို့နယ်တပြေတော့ရွာအနီးတောင်းတင်နေတဲ့အကြံဘက်စစ်တပ်ထောက်ပို့တင်မောကို PDF တပ်ပေါင်းစုကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးစစ်သား20ဦးသေဆုံးကတင်မောပေါ်ရှိဒီဇယ်ဆန်စီစားနဲ့လက်နက်ခဲယမ်းများကိုတင်စီရရှိခဲ့ကြောင်းသိရပါဗျ။လက်ရှိအချိန်ထိစစ်တပ်ထောက်ပို့တင်မောကိုဆက်လက်တင်စီထားဆဲဖြစ်ပြီးစစ်ကောင်စီတပ်များကပြန်လည်ယူဆောင်နိုင်ခြင်းမရှိသေးဟုသိရှိရပါဗျ။ဆက်လက်ပြီးမကွေးတိုင်းတွင်စစ်ကြောင်းနှင့်စစ်စေးရေးဂိမ်းများကိုဆက်လက်တိုက်ခိုက်ခံရတဲ့တွင်တင်ဆက်ပါမယ်။အခွေတိုင်းမှာစစ်ကြောင်းနဲ့စစ်စေးဂိမ်းများကိုဆက်လက်တိုက်ခိုက်ခံနေရတယ်လို့ဒေသတရင်းရင်းမြစ်များကဆိုပါတယ်။ဖေဖော်ဝါရီလ9ရက်နေ့နနက်9နာရီခွဲအချိန်မြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တပ်ခွဲ1တပ်ခွဲ2ဂလုံးအလင်းနှံပျောက်ကြားတပ်ဖွဲ့တို့ပူးပေါင်း၍ဖလန်ကိုင်းမှပြန်လာတဲ့စစ်တပ်ကားတန်းကိုလုံခြုံရေးယူရန်ကင်းမုံဆောင်နေသည့်တွင်းမပြူစော့ထင်းများကိုတွင်းမတရက်ကန်လမ်းပိုင်းတနေရာတွင်မိုင်းဆွဲတိုက်ခိုက်ခဲ့ရာ
ပြူစောတိ၃ဦးမှာဒဏ်ရာအပြင်းထန်ရရှိပြီးတေဆုံးွယ်ရှိကြောင်းသိရှိရပါတယ်။ထို့အပြင်ဖေဖော်ဝါရီလ၉ရက်နေ့နနက်၉နာရီခန့်အချိန်တွင်ကာမမှာတေကံသို့သွားတယ်။စစ်တပ်ကားတန်းကိုမြိုင်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့တက်ခွဲ၁တက်ခွဲ၂ကလုံးအလင်းနှံကြောက်ကြတပ်ဖွဲ့တို့ပူးပေါင်း၍တွင်းမှတေကံလမ်းပိုင်းတနေရာတွင်မိုင်းဆွဲတိုက်ခတ်ခဲ့ကြောင်းထိခိုက်တိုက်ဆုံမှုမသိရှိရသေးကြောင်းနနက်၁၇နာရီခန့်အချိန်တွင်ဖလန်ခိုင်းမှပြန်လာတဲ့စစ်ကားတန်းကိုတွင်းမှတရကန်လမ်းမိုင်းတနေရာတွင်မြိုင်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့တက်ခွဲ၁တက်ခွဲ၂ဂလုံးအလင်းနှံပျောက်ကြားတပ်ဖွဲ့တို့ပူးပေါင်း၍မိုင်းခွဲမရသဖြင့်ဒရုန်းဖြင့်အီလန်ငါချတိုက်ခတ်ခဲ့ကြောင်းသိရှိရပါသည်။ထို့အတူဖေဖော်ဝါရီလ၉ရက်နေ့ပခုတ်ကူမြို့နယ်ကံတော်ကျွော်အနီးစစ်ကောင်စီတပ်၏စစ်ဆေးဂိတ်တွင်ခေးသွားပြည်သူမော်တော်ယာဉ်များကိုငွေကြေးအတင်းအမကောက်ခံနေသဖြင့်မြိုင်ပကဖရင်းတင်နေ YSO Urban Underground Revolution 4 27 Revolution 4 Black Cobra Black Cheetah အဖွဲ့တို့ပူးပေါင်း၍ဒရုန်းဖြင့်ဘုံရှင်လုံးကျဲတိုက်ခိုက်ခဲ့ကြောင်းစစ်သား2ဦးပြူစော်တီ2ဦးထိခိုက်ဒဏ်ရာပြင်းထန်စွာရရှိကြောင်းသိရှိရပါသည်နောက်ဆုံးအနေနဲ့ဒဇယ်မြို့နယ်အင်ကောက်ကားကျွော်စစ်တပ်စခန်းကို PDF တပ်များကဝင်ရောက်တိုက်ခိုက်မှုနောက်ဖက်အကြဆုံးရှိတဲ့သတင်းတင်ဆက်ပါမယ်။စကိုင်းတိုင်းဒဇယ်မြို့နယ်အင်းကောက်ကားကျွော်စစ်တပ်စခန်းကို PDF တပ်ဖွဲ့များဝင်ရောက်တိုက်ခတ်ရာစစ်တပ်ဖက်မှပြူစော်တိနှင့်စစ်သား34ဦးသေဆုံးပြီး PDF 2ဦးကြာဆုံးကြောင်းဒဇယ် PDF သတင်းရင်းမြစ်ကကြေညာထားပါတယ်။ဖေဖော်ဝါရီလ9ရက်နေ့နနက်3နာရီ5မိနစ်အချိန်အင်းကောက်ကားကျွော်တွင်အထိုင်ချနေတဲ့စစ်တပ်နှင့်ပြူစော်တိစခန်းကို PDF တပ်များကဝင်ရောက်တိုက်ခိုက်ပြီးစခန်းသိမ်းပိုင်းနိုင်ခဲ့ကြောင်းစစ်ကောင်စီဘက်မှပြူစော်တီနှင့်စစ်သား30ဦးခန့်သေဆုံးပြီးပီဒီအက2ဦးကြာဆုံးကြောင်းသိရှိရပါသည်ဆက်စင်ရေးတွင်ချွေဘခရိုင်တရင်25တရင်6တရင်9တရင်စနစ်နှင့်ဒဇယ်မြို့နယ်ပကဖာတို့ပူးပေါင်း၍တိုက်ခိုက်ခဲ့ကြကြောင်းသိရှိရပါသည်ထို့အပြင်ဒဇယ်မြို့နယ်စစ်တပ်စခန်းစစ်တပ်တဆွဲထားတဲ့ဒဇယ်ဘုံလုံးကွင်းနှင့်ထွေအုပ်ရုံးတို့ကိုချေဘိုခရိုင်တရင်25အထူးလက်နက်ကြီးအဖွဲ့နှင့်ပူးပေါင်းအဖွဲ့တို့ကပြစ်ခတ်တိုက်ခတ်ခဲ့ရာစစ်သား4ဦးသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်ခင်ဗျာမင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဤသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရဆက်ရုံမှနေရတယ်လို့ဤသူတွေအားလုံးအသိပါဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ပေးဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလည်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလေးစီစဉ်မှုမြန်ဆန်တယ်မြန်မာတွေဝါရဖြန့်အလိန်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုတော့မျှဝေဖို့လိုအပ်ပါတယ်။ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေအားတစ်စက်ချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လည်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမသိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်အလက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်အလက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလုံဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပေးပါစေခင်ဗျာThank you.
နှစ်ပြည့်နှစ်ပတ်လည်နေ့အခမ်းအနားကိုတက်ရောက်လာကြတဲ့အစိုးရဖွဲ့တောင်ရှိသူများနဲ့စီရီယန်သူရဲကောင်းများအားလုံးကျန်းမာပေးကင်းကြပါစေလို့ဥစွာပထမဆုတောင်းမြတ်တာပို့သပါတယ်။အာရမမှုကိုအတူတူဆိုင်ကျင်တွန်းလှန်နေကြတဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်များမိတ်ဆွေစီရီယန်များကိုစီရီယန်မလို့ရှာမှုနှစ်နှစ်ပြည့်အခမ်းအနားမှာအခုလိုတွေ့ဆုံမွေးရတာလွန်တရာမှပဲမမြောက်မိပါတယ်။ကျွန်တော်တို့ဟာလမ်းချင်းတူလို့အခုလိုလူချင်းတွေ့ဆုံကြရတာဖြစ်ပါတယ်။ဓမ္မဘက်တော်သားစီရီယန်တရားကောင်းများအားလုံးဟာအာနာရှင်တို့ရဲ့ဘလူးဘင်းရိုင်းစိုင်းရက်ဆက်တန်းတဲ့ဖိနေမျိုးကိုဆိုကြံ့ကြံ့ခံရင်အခက်အခဲများကြားကယုံချက်ကိုဆွဲကင်ကနိုင်ငံရဲ့နောက်ဆုံးတိုက်ပွဲအတွက်တိုက်ပွဲဝင်လာတာဟာအခုဆိုရင်ပြည့်နှစ်နှစ်တိုင်လို့ရှိပြီဖြစ်ပါတယ်။ကျွန်တော်တို့ရဲ့ယုံကြည်ချက်ခိုင်မာတဲ့လက်တွဲချက်ကြောင့်စီရီယန်လှုပ်ရှားမှုကြီးဟာကဘာသည့်တိုင်းပြည်သည့်နဲ့ဆက်လက်တိုးဝါလှုပ်ရှားတဝင်နိုင်နိုင်ပဲဖြစ်ပါတယ်။ဒီနေရာမှာအာနာရှင်တို့ရဲ့ဖိနှိပ်မှုများကတစ်ဖက်အကျိုးစီးပွားဆွေးဆော်မှုကတစ်ဖက်ဒီကတစ်ဖက်ရေမုတ်တစ်ဖက်ဖိနှိပ်ချင်းချောက်ချင်းဆွေးဆော်ဖျားယောင်းချင်းတစ်ဖက်စလုံးကိုကြမ်းကြမ်းခံကြုံလွားပြီးတရားတဲ့ဘက်ကိုယုံယုံကြည်ကြည်ရည်တည်ဖြတ်သန်းနေကြတဲ့ကျွန်တော်တို့ရဲ့ဝန်ထမ်းစီရယ်များကျောင်းသားစီရယ်များပုဂ္ဂလိကစီရယ်များဒီဖက်တာများအလုံးဟာနိုင်ငံကုံဆောင်များဖြစ်ကြပြီးအထူးပင်ဒေသချီချူတိုက်သူများဖြစ်တယ်ဆိုတာကိုထပ်လောင်းပြောကြားခြင်းပါတယ်။ဒီကာလတစ်လျှောက်မှာလဲကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လက်နက်ကင်တွန်းလှန်တဲ့စစ်နယ်တူအကြမ်းဖက်စစ်တပ်ကမိရှုလူတက်နေတဲ့ဒေသများတွေလူသားချင်းစာနာမှုကူညီမှုကဏ္ဍများနဲ့တကွာအာဏာရှင်ကိုအလဲထိုးနိုင်ဖို့အဖက်ဖက်ကကြိုးစားနေရတဲ့အချိန်ကဖြစ်တာကြောင့်ဘဝအယက်တိမှုတို့ကိုစွန့်လွတ်ပေးဆက်ထားကြတဲ့စီရီယံများမာများတွေကောင်းမွန်ပြည့်စုံတဲ့ထောက်ပံ့မှုမျိုးတွေအပြည့်ပွားမထောက်ပံ့နိုင်တဲ့ဒါပေါ်လဲကြည်နားလဲခွင့်လို့သီးခံပေးကြမယ်လို့မျှော်လင့်ပါတယ်အခုချိန်မှာကျွန်တော်အနေနဲ့ပေးနေတာကတော့အာဏာရှင်ကိုဒီမြေပေါ်ကအပြည့်တိုင်ဖြုတ်ချမောင်းထုတ်ရမယ်အေဂျင့်တရားဝါပြောပြီးတရားဥပဒေစိုးမှုတဲ့ဒန်းတူညီမျှမှုအာမခန့်ချက်တွေရှိတဲ့ခွင့်ခင်မီဖွံ့ဖြိုးတိုးတက်ပြီးကမ္ဘာအလယ်မှာလူထမ်းစီသောနိုင်ငံတော်ကိုအကောင်းဆုံးပြန်လည်တည်ဆောက်ဆောင်ကျင်းပေးခြင်းနဲ့ကြိုးစားအောက်ထုတ်မှုစိတ်စင်နာဂရိကွက်များသာဖြစ်ပါတယ်။ဒီကလေးနဲ့နှစ်နှစ်တာကာလအတွင်းမှာကျွန်တော်တို့အနေနဲ့စီရီယံအောင်နိုင်ရေးကော်မတီဖွဲ့စည်းကတက်ဆွမ်းသမျှစီရီယံမာများရဲ့လိုအပ်ချက်များအသံများကိုနားထောင်ပြီးပေါ့စီရီယံဆိုင်ရာအထောက်ပံ့ကူညီရေးအစီအစဉ်များလုံခြုံရေးလူမှုရေးလေးလာသင်ယူမှုမရက်တန့်စီစီမံကိန်းများကိုစိတ်ပိုင်းရုပ်ပိုင်းဆိုင်ရာအားဖြင့်ကူညီပေးအစီအစဉ်များကိုကျွန်တော်ကိုယ်တိုင်လမ်းညွှန်ဦးဆောင်မှုပေးပြီးဝန်ကြီးဌာနအသီးသီးနဲ့မိတ်ဆက်ဖွဲ့များမှလုပ်ငန်းများပေါ်ဆောင်ဆောင်ရွက်ပေးကြပါတယ်။လူတို့ပြင်ဖြစ်စီလိုအပ်ချက်အကန့်အသတ်များကတော့ရှိနေမှာဖြစ်ပါတယ်။ပြည်တွင်းပြည်ပအစီအစဉ်များအနေနဲ့မိမိတို့ရဲ့အခက်အခဲများရှိပါကလည်းကျွန်တော်တို့ရဲ့သက်ဆိုင်ရာ focus များမှတစ်စက်ရဲရဲဝံပြင်ပြပေးကြပါကျွန်တော်အနေနဲ့အရေးကြီးရင်ကြီးသလိုတက်ဆွမ်းတဲ့ဘက်ကအကူအညီလှုပ်ဆောင်ပေးကြဖို့လည်းလမ်းညွှန်မှာကြားပြင်ဆင်ထားရပါတယ်အခုဆိုရင်နိုင်ငံတကာမှာလည်းကျွန်တော်တို့ဒေါ်လာရေးသမားတွေရဲ့ဒက်တက်တီတွေအတွက်ဝိုင်းဝန်းကြိုးပမ်းအားဖြည့်ပေးကြဖို့ပါဝင်လာပြီးဖြစ်တာမို့လူသားချင်းစာနာထောက်မှုထောက်ပံ့မှုအကူအညီတွေလည်းကျွန်တော်တို့ချိတ်ဆက်ဆောင်နေကြောင်းသတင်းစကားပါလိုပါတယ်တော်လိုင်းမိတ်ဆွေရဲဘော်ရဲဘက်စီရီယန်တို့ရဲ့ကြံ့ကြံ့ခိုင်တော်လှန်မှုကြာရတော်ဝင်ကနေကာယညာနာပူဇွမ်းညံစွမ်းတက်စွမ်းသလောက်ပေးဆက်ပါဝင်နေမှုနဲ့တော်လိုင်းရဲဘက်တော်ကအားလုံးပေါင်းစုကြိုးပမ်းအားထုတ်မှုတွေကြောင့်အခုဆိုရင်အများဖြစ်တဲ့အတိုင်း2023ခုနှစ်ဟာဆိုရင်ထူးခြားပြောင်းလဲမဲ့နှစ်တည်းနဲ့အဖြစ်ကိုရောက်ရှိလာပြီဖြစ်ပါတယ်ကျွန်တော်မျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်တပ်ပေါင်းစုတွေဟာအနာသိစစ်တပ်ကိုနိုင်ငံရေးစစ်ရေးနိုင်ငံခြားရေးစီးပွားရေးလူမှုရေးရှုထောင့်ပေါင်းစုံကနေပြီးအသာစီးယူပြားပေးနိုင်တဲ့အခြေအနေကိုရောက်ရှိလို့လာခဲ့ပြီးပါတယ်။ဒါ့အပြင်အဖက်ဖက်ကထိတာနေတဲ့အနာသိစစ်အုပ်စုဟာကြရှုံးပြူကြမဲ့အခြေအနေကိုမကြမီရောက်လာတော့မှဖြစ်ပါတယ်။ဒီကနေ့လူဦးတွန်လိုက်ဒီဒီနေရာကိုရောက်လာတာဆိုရင်အနာသိစစ်တပ်ရဲ့အရေးသွင်းမျက်ပြမှုသာမကပဲကျွန်တော်တို့တော်လိုင်းရဲဘော်များ
Siria mamnya ye kan kada hal eh. Nung zama aye balar eh sura. Jono ru tuh biony bu law alun tisi bi cebar eh. Jitu tuh je ni ne le. Ada ni sebagai tu memilu ni ne pawan itu. Tapi di di ma pawan senyai jaya. Sedar tu gomya gom tung sebe bay mau cie. Aku masau ni. Tiap mui sejauh ini ni amya. Atu tu bi. Amya atu yang yuka bu. Lomba mabat sebe. ชาวชาติมีเรื่องอะไรโดนไล่มาสั่งเล็บบางปีนี้ก็จันโอรุ่ยเดียก็เสียมามีอะไรนี่เนี่ยเลยไม่เคยรู้จักก็สั่งเล็บเจนยังเคยบางปีจะบุจันโอรุ่ยเนี่ยได้โดนดูบาร์เลยจันโอส่วนนี้เนี่ยเลยยูดูเรื่องขันซานี่อะไรลูกค้าบางส่วนก็เนี่ยลุ่มยากต่อสาสีบุโดนไล่เอ้าสุ่มยาอาลุ่นเนี่ยดูดูว่าสู้บางยังมีอะไรสูบปีกตัดไปเส้นไหนไหนบุเจ้าสาวบาบาเมลูกรีบอยู่ยังต้องคุณจับบาร์เลย Alun jitu dia mah. Jadi, ya bau kau ni apa juga wifi ni. Ia mabene selingi apa itu mianya dapat lusa muda tu kau juga le. Di dalam ini mah piduha emudah tahu je. Sejana sesanya temai desa di kene pidu dia dengan inu jamu suheta dine solo bisa muka macam gua main cepat. Gusoye cila nama riba mah luruga tetan ini ciri yang hijau ni jadi. ที่เหตุจุดนั้นฮะที่ก้าวเพียงที่ตอนนี้อุตสาหกรรมขั้นการนั้นมาสิ่งใดก็ห้องจังเลยพอสิ่งใดก็ได้จงโน้ตส่วนนี้ได้ไปพิจารณาจันทร์ลุน่าเลยมาเลยมีดังยิ่งอยู่ส่วนนี้เนี่ยตอนนี้เอ็งอาจจะอารมณ์เนี่ยจะตัวดีเสียหน้าเช่นนี้มีอารมณ์มีพิจารณาเองแต่ตอนนี้จะชี้เรื่องว่าสว่างกูจูบมาไม่จ้า กรีกเวกิโลบาลเลยปีดูตอนนี้มั่วช้าเอาอย่างนี้อารมณ์เมงลาบ้าที่นี่เฟรรีล่ากูยันนี่ฮะยิ่งไม่เป็นเซเลนจีอยู่อาบ้าส่งลูรูตเป็กเฟรดี้เย่ยักคนในยามีเป็กทัดเดนนี่พิเดสุราโนมัดตันเต้กงดิวอับบาร์เอ ทีนี้ลูกนิมยุมาคุณลูกมิวจะกับพี่เอาเงินยาเรด้วยคุณลูกยิ่งไม่เป็นเซเลนจีอยู่อาบ้าส่งลูรูตเป็กคอมดีเนี่ยตเป็กอพเวดีกูตัวเองวีดอสกับพี่เอาเงินยาเรด้วยทุกเวจีสุดเต็มมาเลยลูกมิวตียิ่งไม่เปียจะป้องคนเนี่ยตีดีตอนนั้นยิ่งมาตเป็กทันไหนเนี่ยเลยคุณลูกตเป็กอพเวมิวฮะ อันลงกูชาวาราพี่ป่าเลยจันโอรุที่นี่หน่วยอุตโลนยิ่งมาเช่นเช่นข้ามยูมาเราที่ลูมิวจะป้องคนเนี่ยมาเจ็บทั้งผู้สระตัวกูแค่เกะเกะเกะสังเวยใจยาราพี่ป่าเลยอาจารย์ที่ลูมิวสังเวยไหนเนี่ยเพื่อพี่เดย์ยิ่งไม่เป็นเซเลนจีอยู่อาบ้าส่งลูรูทเป็กกูทุเวกูอยู่วันเมียวป่าเจ้าเนี่ยมาดันเต็มมาเจ้าเปียวจ้าลูบาร์เลย ถ้าฮะจันโอรุ่ยทำไมกบ้าทำไมมาเราไม่ใช่เลยกบ้าทำไมมาจันโอรุ่ยตีตลอดถึงลูมิวยังป้องคนเนี่ยทำไมสุดละไม่ตุยบูไม่เจ้าบ่าวไอ้ลูมิวมาดันเต็มเลยกบ้ายาสเวมาทำไมตุยเมทำไมอพเวพี่ป่าเลยลูกจันโอรุ่ยเนี่ยคงอยู่เว้นจ้าจ้าเปลือบาร์เลยไอ้ลูมิวทำไมจีฮะสิ่งใด สวยแต่ดีเลยตอนนี้มาพาวันนี้เลยสมชื่อดีเนี่ยสนุกสนานมือดีเนี่ยชาวเยอรมันเลยสุราอารมณ์ตีเว็บเชื่อไปทำยังไงทำยังไงเราเพ็ดในนิ้มชิวเควชิวเควสวยเนี่ยลงละวันเดียร์เนี่ยมันเดียร์ตัวธรรมะตัวได้ดีตัวพิจิตรตัวสุร
ခိုင်မာတဲ့စိတ်ဓာတ်တွေနဲ့ဆွန့်လွတ်ဆွန့်စားပြီးဒီတပိတ်တွေကိုဆင်နွှဲနေကြရတာဖြစ်ပါတယ်ဒီတပိတ်များကိုကဘာကကြားပါတယ်မြမာကကြားပါတယ်ရန်သူကလည်းကြားပါတယ်အကြောင်းလည်းပဲဒီတပိတ်တီရဲ့တောင်းဆိုချက်တွေစန္ဒာတွေကြောင့်ကုလသမဂ္ဂကကဘာကုလသမဂ္ဂကမြမာနိုင်ငံအတွက်ဒီနေ့ຫນွေဥဒေါ်လာရေးအတွက်ဆုံးဖြတ်ချက်တွေချပေးနိုင်ခဲ့တာဖြစ်ပါတယ်ဒီတပိတ်တီရဲ့အတန်ကိုအမေရိကန်ကကြားတယ်ထားကြောင့်အမေရိကန်ကဥပဒေပြုပြီးတော့မြန်မာနိုင်ငံရဲ့ဒေါ်လာရေးဒီနေ့ຫນွေဥဒေါ်လာရေးကိုအပြည့်အမှတ်ပြုခဲ့တာဖြစ်တယ်ထောက်အပံ့ပေးနိုင်ပေးခဲ့တာဖြစ်တယ်အလားတူပါပဲကျွန်တော်တို့တွေရဲ့အိမ်သားနေချင်းနိုင်ငံတွေလည်းကြားပါတယ်အာဆီယံကလည်းသိပါတယ်ဒါကြောင့်ပြည်သူလူထုရဲ့ဆန္ဒနဲ့အညီဒီနေ့လိုအပ်နေတဲ့စစ်အာဏာရှင်ကိုဖယ်ရှားပြီးဖက်ဒရယ်ဒီမိုကရေစီနိုင်ငံထူထောင်နိုင်ဖို့အတွက်ပံ့ပိုးကူညီမှုတွေရရှိလာတာဖြစ်ပါတယ်အဖွဲ့အစည်းတွေအခုလိုမျိုးရင်းမဲ့ပင်ဆက်လင်းကြီးရွာပေါင်းစုံလူထုတပိတ်ထွက်လာတဲ့ဗီဒီယိုတွေပုံတွေကိုကြည့်ပြီးကျွန်တော်တို့ကိုယ်တိုင်လည်းအားတက်ခဲ့ရတာဖြစ်ပါတယ်ကျွန်တော်တို့ဒေါ်လန်ရေးမှာပါဝင်နေတဲ့ NUG ကိုယ်တိုင် NUCC ကိုယ်တိုင်ပြည်သူတွေကိုယ်တိုင်အားတက်ကြရတာဖြစ်ပါတယ်ဒါကြောင့်ဒီတပိတ်တီရဲ့အားဟာကျွန်တော်တို့ဒေါ်လန်ရေးရဲ့အဓိကအားတစ်ခုပဲဖြစ်ပါတယ်ဒီနေ့ဒေါ်လာရေးမှာလိုအပ်နေတဲ့ပြည်သူလူထုအားလုံးရဲ့ပါဝင်မှုဆိုတဲ့အခမ်းအနားမှာဒီတပိတ်တွေကအများကြီးထော်ပြနိုင်တာဖြစ်ပါတယ်အဲကြောင့်ဒီလိုမျိုးတွေးမအေးတဲ့အရက်မှမပြတ်တဲ့အသည့်တွေစိတ်ဓာတ်တွေဇွဲလုံးလာတွေနဲ့ပါဝင်ပေးနေကြတဲ့ရမပင်ဆလင်ကြီးရွာပေါင်းစုံလူလူတပိတ်အဖွဲ့များကိုအထူးပဲကျေးဇူးတင်ပါကြောင်းအလေးပြုဂုဏ်ပြုအပ်ပါကြောင်းပြောကြလိုပါတယ်အရေးတော်ပုံအောင်ရမည်ရမပင်ဆလင်ကြီးရွာပေါင်းစုံလူလူတပိတ်ဟာရပောင်း900ပြည့်တဲ့အထိနေစဉ်မပြတ်ဆင်နွှဲနိုင်ခဲ့ကြတာကိုများစွာဂုဏ်ယူတန်ဖိုးထားပါကြောင်းဖော်ပြချင်ပါတယ်ပြည်သူတွေဘဝကိုတန်ဖိုးမထားခြင်းပြည်သူတွေလူလားချက်တွေကိုမထီမဲ့မြင်ပြုခြင်းနဲ့ပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်တွေကိုကာကွယ်စောင့်ရှောက်လို့စိတ်ကင်းမဲ့ခြင်းများနဲ့ပြည်နေတဲ့အကြမ်းဖက်စစ်ကောင်စီကိုပြည်သူတွေဟာအာဏာသိမ်းတဲ့ရက်ကနေဒီနေ့အထိမိမိတို့ရဲ့လက်မခံငင်းဆန်မှုကိုနေ့စဉ်နဲ့အမျှမပြတ်မကွက်ဆန္ဒထုတ်ဖော်ခြင်းဟာလူတိုင်းမလုပ်နိုင်တဲ့ကိစ္စတစ်ခုဖြစ်ပါလေ။ရပောင်း900တိုင်တိုင်မိမိတို့ရဲ့စန္ဒသဘောထားကိုဖြူစင်ယူသားစွာထုတ်ဖော်ခဲ့ကြတာဟာမြန်မာပြည်ထဲမှာပဲမဟုတ်ပါဘူး။ကဘာအနက်တုံဟီးသွားစေတဲ့လုပ်ရတခုဖြစ်ပါလေ။မာကျော်ကြန့်ခိုင်တဲ့ကြောက်သားဖြစ်ဖြစ်စီကံကိုနေ့စဉ်နဲ့အမျှမပြတ်မကွက်ကြဆင်းနေတဲ့ရည်စက်တွေကြောင့်ကြောက်သားမျက်နှာပြင်ပေါ်မှာတိတာထင်ရှားတဲ့အမတ်ဂျိုင်းခွက်အကြောင်းအရာတွေဖြစ်ပေါ်လာသလိုရင်းမပင်စလင်းကြီးရွာပေါင်းစုံကပြည်သူတွေရဲ့ကြွေးကြော်သံတွေဟာမြမနေဦးတော်နဲ့ရေးကြီးအောင်မြင်မှုအတွက်အလွန်တရားမှအင်အားကြီးမားတဲ့အရှိန်ဟုံးလိုင်းလုံးတစ်ခုဖြစ်ပါတယ်လို့ဖော်ပြချင်ပါတယ်အရေးတော်ပုံမဟုတ်ချအောင်ရပါမယ်မိဘပြည်သူများအားလုံးကိုမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ဖြစ်စကားဦးစွာနှုတ်ခွန်းဆက်တာပါတယ်ဖရဇော်ဒီရမပဲစာလင်ကြီးကျေးရွာတပိတ်တပ်ပေါင်းစုဟာတပိတ်ကိုတရက်မပြတ်ထွက်ခဲ့တာဟာဒီဖေဖော်ဝါရီလ9ရက်နေ့ကြာလို့ရှိရင်ရပ်ပေါင်း900ပြည့်မြောက်ပြီလို့သိရပါတယ်ဒီအတွက်ပထမဆုံးပြောချင်တာကတော့ဒီအညာဒေသရဲ့ခြေလွတ်တွေမှာပေါ့နော်ဒီစအာနာရှင်ရဲ့ဖိနှိပ်မှုတွေအကြမ်းဖက်မှုတွေမိရှုဖြက်စီးမှုတွေဘလို့ပဲခံစားရဒီထန်တွေကိုအန်တုပြီးတော့ချောက်စိတ်တွေကိုတွန်းလှန်ပြီးတော့ဒီခရီးကိုစနေကြတဲ့ခြေရွာနေဘီသူလူလူကြီးတရားအလုံးရဲ့စိတ်ဆွမ်းအားတွေတက်တည်တွေကိုထရဇာရုကအကုန်လုံးမဆုံးဖြစ်ရပါတယ်။ဒီဒေါ်လန်ခရီးလမ်းဟာခက်ခဲတာဖြစ်တဲ့အတွက်တခါတလေကျရင်ထရဇာရုတွေစိတ်ကလေးတွေညှိုးငယ်အပိုင်းလေးရှိရင်
ကျန်တာလုံးလို့ရက်လိုက်ခြင်းနဲ့အချိန်ကြီးအခိုက်အတန့်ကြီးရှိတဲ့အခါတိုင်းမှာအာဒီပြည်သူလူထုရဲ့တပိတ်အင်အားစုရဲ့အုံရိပ်တွေဟာသူတို့အတွက်ခွန်အားကြီးဖြစ်စေရဲ့အဲရှေ့ဆက်ဖို့အားကြီးဖြစ်ခဲ့ရတယ်။အဲ့ဒီတော့လည်းကျေးဇူးတင်တယ်လို့ပြောချင်ပါတယ်။ဒီတော့သူတို့တွေကကိုမီကိုရီမှာငါတို့နိုင်ငံငါတို့မြေငါတို့ရေမှာငါတို့ရလုံချုံပါလားငါတို့ညီချမ်းနေပါလားဆိုတဲ့အသည့်တွေခံစားမှုတွေရရှိသည့်အထိသူတို့ရလုံနိုင်စွမ်းအားတွေသူတို့ရအခွင့်အရေးတွေအခွင့်အလန်းတွေအရာအားလုံးကိုအာဏာတွေလက်နက်တွေနဲ့ဖိနှိပ်တာအချမ်းဖတ်တာအဆုံးသတ်သည့်အထိသူတို့ဒီတော်လန်ခီးမှာကိုတာကိုလုံးကိုယ်ပင်ကိုချေပြီးရောကိုစီကိုစီထမ်းပြီးရောရှေ့ဆက်ကြမယ်ဒီအရေးတော်ပုံကြီးဟာသူတို့မျိုးဆက်ဆက်ဆက်အတွက်အောင်မဖြစ်မှာဖြစ်တဲ့အတွက်သူတို့ဒီအရေးတော်ကိုအောင်မြင်သည့်အထိရှေ့ဆက်ကြမယ်တာရခံစားရဖို့စစ်တပ်ထုတ်ကုန်တပိတ်မှောက်စုကမ်ပိန်းမှာဆိုရင်ရောင်မျိုးသမီးစစ်တီတော်တက်ရင်အနေနဲ့ပူးပေါင်းပါဝင်အဖြစ်ဖြစ်ခဲ့ပါတယ်စစ်တပ်ဝင်တွေဖြတ်တောက်ကြတော်လည်ရေကိုထောက်ပံ့ကြပြည်သူတွေဖြတ်တောက်ဖို့လက်မှတ်ရေးပြုဖို့စစ်တပ်ထုတ်ကုန်မှလည်းပေါင်းဝင်ချင်လာမရှိရစစ်တပ်ဝင်တွေတောက်နိုင်ဖြတ်တောက်ဖို့အမိုကြီးကြီးကိုစန့်ကျင်စုစစ်တပ်ဝင်တွေလမ်းကြောင်းမှာသွေးမြေကြာနာကျင်မှုတွေအတွက်တဲတပွင့်လောက်တောင်မှပါဝင်ပတ်သက်မှုမရှိစေရမာဗီယိုကတင်ရဲ့စစ်ကောင်စီဝင်မပေးဤသူတို့တက်တယ်မို့စကောင်စီဝင်ကိုဖြတ်တောက်သူသူရဲ့မိသားခံစားရဖို့စစ်တပ်ထုတ်ကုန်တိုင်းမဆုThank you.
ที่เนี่ยเสียตาละชั่วร้าเบี้ยอามาเบี้ยรูมาด้วยชาเดียมันลงจะมาลงยังเงียบโง่ด้วยก็ยาเลยโอ้สุดยอดเลยสุดยอดเลยเลยช่วยเนี่ยเลยสุดยอดเลยเลยสาวุกเองก็ลบเชื่อตัวเราตัวเราก็ขังเราอ่ะวันนี้กี่กวยมาเลยอ่ะโอ้เจ๊ก็มีหน้าบ้างเนี่ยช่วยได้ได้เลิกทาเลยเลยก็บ้าด้วยลงมีชุดอ่ะเนี่ยเราไว้ชุดเลยเลยช้าเลยเราไม่รู้เราจะลงรู้ว่าเราโก เอาด้านจ้าจังกันหรอว่าบ้านมีโชว์ตัวเลยว่ามีโชว์ตัวหรอจะมาลงไหมเป็นเราทุกข์ใจเราทาเลยหรอดูโชว์บ้างว่าบ้างว่าเลยมีอะไรบีอะไรดีบีบงกินโซ่ที่เนี่ยเสียตาเลยเสียดอกป่าวเองดูน่ะอู้ปูด้วยพี่ดอกเจ้าจันลาบ้าเฮ้ยทุกทุกวันหรอทุกทุกวันหรอนายเสียหรอตะลิสันเนี่ยแล้วไม่ใช่บุเสียดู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 มันยังไงหรอตะลิสันเนี่ยแล้วนายเสียก็ไม่ใช่เจ้าดูมาเตี้ยเลยอะไรจ้าเลยไหมก่อนหรอดูดูเจ้าดูเตี้ยเนี่ยกูอะไรนะกูด
lại thì tụi tôi thì vào tụi tôi thì vào trong xe đoá đấy sao không luôn dùng đoá khăn đấy quẹt đoá đấy nên là mấy thì nói lên nữa là xin mấy cái này không biết nói gì mà vậy nào rồi giờ thì à cũng chẳng muốn xí đồ vào cũng đúng rồi ăn cơm chả vào đấy. Chú đoán là lúc này anh sẽ đợi lông bà quen. Má đây là lông bà bà đấy, xa lông bà. Lúc này anh sẽ đợi lông bà bà đấy. Giờ khi xong chung một đàn kia đó, anh nghe đó, xe đó, nguyên này đi để đánh bà về thì mẹ. Chứ mà anh đợi đi bà không? Chứ chá lão thái đấy anh nghe đấy. Nhà gì bà? Nhớ thái đẹp bé xinh đấy cho công lông. Nhớ thái đẹp bé xinh. Dạ bà. Đi à? A bộ lông bà bà đấy, ô mẹ em mẹ chết bà đó. Anh như là lấy cái quần thằng ra sao bà bà đấy nhỉ? Cùng lông. Anh nghe đơn giản chỉ ở lông bà đó bà đấy nhỉ? Chúng nó đó là lông lông của mình chỉ nó bảo nhỉ? Chúng nó đó chủ động đặt ra lấy cái gốm bà đó thà. Lông má của chị đây lông mình dạo. Chị lấy mình ก็ว่าอยู่ในที่ที่เนี่ยบาบาบาเดียวเสียอยู่ในนี้อยู่อ่ะล้าเลยข้าบ้างเลยมันเนี่ยเราคงไม่เคยรู้ว่าเคยรู้อยู่เลยซาเสียอะไรเนี่ยมันก้าวมาอุ้ยเสียกงลงปีซาซีซากงลงดูดูเจ้าหน้าที่กงยูตัวเลยยูตัวบีดูดูเวลาบีเดียวส่วนยาดีกว่าหน้าเนี่ยปีจ่าเลยกงลงส่วนบีดอกเลยหน้าเลยบ้างเลยตัวบ้างข้าข้าเกิดไปข้าเกิดเลยไอ้ที่ข้าเกิดเลยเท่าไหร่ปีเลยเท่าไหร่อ่ะดูดูอ่ะ ข้าบ้างมันเนี่ยอยู่เลยอยู่เลยองศาโอ้ดีกว่าเลยโอ้ดูอันนี้เว้ยอยู่เลยที่มีกองผู้ซ้อนที่เนี่ยสุดตาเลยสุดตาป่าวันดูดูน่ะอู้ด้วยดีดูแล้วกันอะไรอะคุณเราสู้อะคุณเจมี่อะมีแต่โชว์ตัวเลยเนาะมาอุ่นอะไรดีดูดูเดียร์เลยดีดูดูเยี่ยมอะเด็กขาดีเด็กเทียนตัวเลยเลยดีกว่าดูดูยังมาเด็กขาดีเด็กเทียนตัวเลยเลยดีกว่าดูดูแต่มีแต่ดูไอ้เลยว่าน้องดีตัวเลยดูดูจะมาไอ้ป่าวคุณมีแต่โชว์ตัวเลยดูแล้ว ร้านเนี่ยร้านส่วนใหญ่ที่ร้านลูกยาจ่าเลยเสียร้านที่ร้านเนี่ยปีเอ็กซ์กันเลยพี่กงลูกผู้บ้าพี่ดอกมีเงินจะโหลดอ่ะที่ว่าลูกยาไม่จ่าเลยเนาะร้องหวยเจ้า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 ร้องหวยเจ้
ော့ပါတော့တာဆိုတော့တော့ကျန်နေဖျားကိုလည်းရှိတော့အောင်ဗျာကျေကိုမချင်နဲ့ပါဟိုရနိုင်ငံရဲ့မပြီးမချင်ရတော့
ဘပြည်သူများအားလုံးပဲမင်္ဂလာပါအပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ကျွန်တော်တို့ PPTV ရဲ့သတင်းလာချင်းလာအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်အတွင်းအင်တာနက်ပေါ်မှာပြန့်နှံ့ခဲ့တဲ့လှုပ်ကြံသတင်းအမှားတွေနဲ့ပတ်သက်ပြီးတော့သတင်းမှားဖြစ်တဲ့အကြောင်းကိုပြန်လည်အသိပေးသွားအောင်ပါပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဘယ်လိုအကြောင်းအရာတွေနဲ့ဂျင်းထည့်ထားတယ်လဲဆိုတာကိုကြည့်လိုက်ကြရအောင် PDF အယောက်60ကျော်ကို KNU တပ်မဟာလေးကပတ်လိုက်တယ်ဆိုပြီးတော့သတင်းမှားနဲ့ပြည်သူတွေကိုကျင်းထည့်နေတဲ့အကြောင်းခေဦးမြို့နယ်မှာမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့တွေကပြည်သူတွေကို6ပတ်ဂူညီနေတဲ့ဓာတ်ပုံကိုအသုံးပြုပြီးတော့စက်ကြေးကောက်နေတယ်ဆိုတဲ့သတင်းမှားနဲ့အကြမ်းဖက်စစ်တပ်ရဲ့ရဟယင်တစီးကိုထပ်မံပြစ်ချလိုက်တယ်ဆိုတဲ့သတင်းမှားအကြောင်းအရာတွေပါပဲပထမဆုံးအနေနဲ့ PDF အယောက်60ကျော်ကို KNU တပ်မဟာ၄ကတတ်လိုက်တယ်ဆိုတဲ့သတင်းမှားနဲ့စက်ကောင်စီ lobby facebook အကောင့်ကပြည်သူတွေကိုကျင်းထည့်နေတဲ့အကြောင်းကိုပြောပြပါမယ်။အဲ့ဒီ post ကိုစက်ကောင်စီ lobby facebook အကောင့်တစ်ခုဖြစ်တဲ့ကွီးသက်ဆိုတဲ့အကောင့်ကနေတင်ခဲ့တာဖြစ်ပြီးတော့168ယောက်က like လုပ်ထားပြီးတော့246ယောက်က share ထားတာနဲ့တယောက်က comment ပေးထားတာကိုတွေ့ခဲ့ရပါတယ်။အဲ့ဒီ video နဲ့ပတ်သက်လို့ကျွန်တော်တို့အဖွဲ့သားတွေကစစ်စစ်မှုတွေပြုလုပ်တဲ့အခါမှာတော့လွဲမှားနေတာကိုတွေ့ရပါတယ်။အသုံးပြုထားတဲ့ရုပ်သံကစက္ကန့်20နီးပါးကြာမြင့်တဲ့ရုပ်သံဖြစ်ပြီးတော့ရုပ်သံမှာဓာတ်ပုံတစ်ပုံနဲ့နောက်ခံဒေသချင်းကိုဖွင့်ထားတာပဲဖြစ်ပါတယ်။ရေးသားထားတဲ့အကြောင်းအရာနဲ့ရုပ်သံကအဆက်မှုလုံးဝမရှိတာကိုတွေ့ရပါတယ်။စာထဲမှာ PDF အယောက်50ပျောက်ဆုံးပြီးတော့73ယောက်သေဆုံးတယ်လို့ဖော်ပြထားပေမဲ့ရုပ်သံဖိုင်ထဲမှာတော့အရာနဲ့ပတ်သက်တာဘာမှကိုမပါတာပါပဲ။အဲ့ဒီအကြောင်းအရာနဲ့ပတ်သက်လို့လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေကလည်းဖော်ပြထားတာကိုမတွေ့ခဲ့ရပါဘူး။စစ်ကောင်စီလော်ဘီတွေရဲ့လှုပ်ကြံဖန်တီးတင်ဆက်ထားတဲ့ရုပ်သံအကြောင်းတစ်ခုဖြစ်နေတာကိုစစ်စစ်တွေ့ရှိရပါတယ်။လက်နက်ထောက်ပံ့ဖို့အတွက် PDF တွေကို KNU တပ်မဟာလေးကခေါ်ယူခဲ့တာဆိုတာကအမှန်ဖြစ်ပြီးတော့နောက်ဆက်တွဲသတင်းတွေကတော့စစ်ကောင်စီလော်ဘီတွေရဲ့လှုပ်ကြံဇာလံတွေပဲဖြစ်ပါတယ်။KNU တပ်မဟာလေးကလက်နက်ထောက်ပံ့ဖို့အတွက် PDF အယောက်60ကျော်ကိုခေါ်ယူခဲ့တဲ့သတင်းနဲ့ပတ်သက်ပြီးတော့စစ်ကောင်စီလော်ဘီတွေကသတင်းမှားတွေရေးသားမှုရှိခဲ့ပြီးတော့သတင်းလာချင်းလာ page ကစစ်စစ်ဖော်ပြခဲ့ပြီးသားလေးဖြစ်ပါတယ်။ဒါကိုအခုတခါမှလည်းထပ်ပြီးတော့လောက်ကျန်ဖန်တီးထားတဲ့ဇလန်းတွေနဲ့ပြည်သူတွေကိုကျင်းထည့်ဖို့ထပ်မံလှုံ့ဆော်လာတာပါပဲ။နောက်ထပ်ပြောပြမယ့်အကြောင်းအရာကတော့ခေဦးမြို့နယ်မှာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကပြည်သူတွေကိုထောက်ပံ့ကူညီနေတဲ့ဓာတ်ပုံကိုအသုံးပြုပြီးတော့စက်ကြေးကောက်နေတယ်ဆိုတဲ့သတင်းမှားပါပဲ။အကြမ်းဖက်စစ်တပ်ကနိုင်ငံတဝန်းလုံးကိုပတ်ပြီးတော့ပြည်သူတွေနေအိမ်တွေကိုမိရှို့ဖျက်ဆီးတာပြည်သူတွေကိုတပ်ဖြတ်တာအတ္တမကျမှုတွေလုပ်နေတာပါဝင်စိတ်ရာဇဝတ်မှုမျိုးစုံကျူးလွန်နေတာပါအကြမ်းဖက်စစ်တပ်ရဲ့အဲ့ဒီလိုလုပ်ရတွေကြောင့် NUG ရဲ့မျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကမိဘတဲ့ပြည်သူတွေနဲ့စစ်ဘေးရှောင်ပြည်သူတွေကိုကူညီထောက်ပံ့မှုတွေလုပ်နေတာပါ။အဲ့ဒီလိုလုပ်နေတဲ့ဓာတ်ပုံတွေကိုစစ်ကောင်စီလော်ဘီတွေကယူတင်ပြီးတော့ခေဦးဘက်ကရွာတွေမှာ PDF တွေတအိမ်ထောင်ကို CW စမ်းနှစ်ပြည်စက်ကြေးကောက်နေတယ်ဆိုပြီးတော့မဟုတ်မမှန်ရေးသားပြီးတော့တင်ထားတာပါ။ဒီအကြောင်းအရာကိုသတင်းလာချင်းလာဖွဲ့ကစစ်စစ်မှုတွေပြုလုပ်တဲ့အခါမှာတော့တပ်ပုံတွေက NUG ကပြည်သူတွေကိုလှူဒန်းနေတယ်ဆိုပြီးတရားဝင်ထောက်ပြန်ထားတာကိုတွေ့ရပြီးတော့စစ်ကောင်စီလော်ဘီတွေကတပ်ပုံတွေကိုအသုံးပြုပြီးတော့လောက်တန်ဇလန်းတွေရေးသားခဲ့တာပါ။နောက်ဆုံးအနေနဲ့ပြောပြမယ့်အကြောင်းအရာကတော့အကြံပတ်စစ်တပ်ရဲ့ရဟတ်ရင်တစီထပ်မံပြစ်ချလိုက်တယ်ဆိုတဲ့သတင်းမှအကြောင်းအရာပါ Facebook account တစ်ခုဖြစ်တဲ့ sonaung.com ဆိုတဲ့ account ကနေပြီးတော့ရဟယင်တစီးပြုတ်ကျနေတဲ့ရုပ်သံ file ကိုတင်ပြီးတော့အကြမ်းဖက်စစ်တပ်ရဲ့နောက်ထပ်ရဟယင်တစီးကိုထပ်မံပြစ်ချနိုင်ပြီလို့ဖော်ပြထားတာကိုတွေ့ရပါတယ်။အဲ့ဒီ post ကို4000က like လုပ်ထားပြီးတော့969ယောက်က comment ပေးထားပြီးတော့18000က share ထားတာကိုတွေ့ရှိရပါတယ်။ဒါကိုကြည့်ခြင်းအပြင်ပြည်သူတွေကအကြမ်းဖက်စစ်တပ်ကိုဘလောက်တောင်သေးစေချင်ပြီးတော့ထိခိုက်စေချင်ကြာရှုံးစေချင်ကြတယ်လေဆိုတော့တွေ့ရှိရမှာပါပြည်သူတွေကြားမှာပြက်နှက်မှုအရန်ကိုများပြားနေတဲ့အတွက်ကျွန်တော်တို့ဖွဲ့သားတွေဖြစ်တဲ့သတင်းလာချင်းလအဖွဲ့ကအဲ့ဒီအကြောင်းအရာကိုစစ်စစ်မှုတွေပြုလုပ်ခဲ့ပါတယ်အဲ့ဒီခါမှာတော့လွဲမှားနေတာကိုတွေ့ရှိရပါတယ်ဟ
ဖော်ပြထားတဲ့ရုပ်တံဖိုင်ကအိန္ဒိယနိုင်ငံမှာပြတ်ကျခဲ့တဲ့ရဟတ်ယာဉ်ရဲ့ရုပ်တံဖိုင်ဖြစ်နေတာကိုတွေ့ရှိရပါတယ်။အမျိုးသားညိုရဲဆိုရာ NUG ကရဟတ်ယာဉ်တစီပြတ်ချနိုင်ခဲ့တယ်လို့သတင်းထုတ်ပြန်ခဲ့ပြီးမှအခုလိုမျိုးနောက်ဆက်တွဲရေးပြီးတင်ခဲ့တာဖြစ်တဲ့အတွက်လူတွေရဲ့စိတ်ဝင်စားမှုအမြင့်ဆုံးဖြစ်နေတာကိုတွေ့ခဲ့ရပါတယ်။ဖိတ်ချက်ရကြည့်မယ်ဆိုလို့ရှိရင်တော့အစအနေအဆုံးလောက်ကတင်ဆက်ချက်တစ်ခုလို့ပြောရပါမယ်။တင်ခဲ့တဲ့ Facebook account ပိုင်ချင်ကတော့ဒေါ်လာရေးအားစုဘက်ကဖြစ်နိုင်တယ်ဆိုပေမဲ့မဟုတ်မမှန်တဲ့အကြောင်းအရာတစ်ခုပြည်သူတွေကြားအလွန်ကိုပြတ်နှက်နေတဲ့အတွက်စစ်စစ်ပေါ်ထွက်လာတာပဲဖြစ်ပါတယ်ကဲဒီလောက်ဆိုလို့ရှိရင်တော့ဒီတစ်ပတ်အတွက်သတင်းလာချင်းလာစီစဉ်ကိုတော့ဒီမှာပဲညနာခွန်ပြုပါမိဘပြည်သူများအားလုံးဘေးရန်ကင်းကွာပြီးတော့ကိုယ်စိတ်နှလုံးအေးချမ်းပြီးတော့သတင်းမှအန်တီရီတွေကနေကင်းဝေးကြပါစေရှင်ဒီနွေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲကောင်းတွေများစွာရှိပါတယ်နွေဦးတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမမိဘတူဦးဒါမှမကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူစားတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အစဉ်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုစားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်သလိုဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လဲတစုံတရာနှစ်သိမ့်မှုပေးရရောက်သလိုနွေဦးတော်လိုင်းရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လိုင်းရင်အတွက်အသက်ပေးလှူခဲ့တဲ့နွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့တို့ရဲ့ကြံ့ရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နေဆိုရင်တော့ www.facebook.com/our spring heroes facebook page ကနေတဆင့်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြေဥတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းရင်အောင်တဲ့ဒီနေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းမာရေးမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းမာရေးမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့တက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရေးကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသိကြပါပဲ။ဒေါ်လာရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကျန်ရစ်မိသားစုဝင်များကိုလက်ရှင်ကျန်ရခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရတောင်းပါမှာကြီးတော့ဘုံအောင
jane seilan ne mi tong dam bo ga tissa da ya mi garo mi yin jane garo ye atai nge a yesa so a ti na ge de more lire mabe ane sa se chi de chi san ne go ma myin chin mu ngaro e ngaro pya me lo lo ne ba pya ne myo de mi rue klei ne le rue nye shi rue ne ma lo ne ba pya ne ma pye nai no bu he chi san nue ye twe me twi jin le twi a ye yin song tat ti twi ne a do ma ti ma thauk khe song song twa de tan bu chi a tat twi au me lo leave you in me more le de ma be ani sa se ye chi de chi san ne go ma myin chin mu na ro ai na ro pyan me lo ne ma pyan ne you the me rue le nge le rue ne shi rue ne jampe we trade the cool car jamme me roche tinga ro ye tai ko bachu phe ba ne e jen tinga ro ei garo phe me ဟာမျက်နာလွှဲတော်မူတယ်ဗုဒ္ဓကဟောတော်မူတယ်ချက်သားယဟန်တို့မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားတယ်
ตายแห่งฮาพุทธะเยกุณฑรีโกลงถุยเนียงยั่วบีอุฉะกระโดดไล่เตงงานจากะเจ้าฮาจ้ําหมู่ดอกคเนจะอตวาพุทธะฮาญณาซ้วยรอมู PPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။PPTV ကတော်လိုက်တဲ့ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တော်လိုက်ရဲ့ချူချန်နယ်ဖြစ်တဲ့YouTube.com/PPTVမြန်မာကိုစပ်ခွာရဖြစ်ရှိပေးကြရဖြင့်တော်လိုက်ကိုတစ်သက်တအားဖုန်းကိုကြည့်ပေးနိုင်ရှိကြောင်းသတင်းအောင်ပါလိုက်ပါရခြင်း။သိရက်ကလစ်တွေနဲ့တော်လိုက်ရဲ့ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါအရေးတော်ပုံအောင်ရမည်။